Okay TBH Labs နဲ့ကြိုဆိုပါရစေဒီနေ့မှာကျွန်တော်ခင်ဗျားတို့အရန်ကိုပတ်စံသုံးမှုနှမျောတဲ့ပစ္စည်းတစ်ခုကိုကျွန်တော် review လုပ်ပေးမယ်ပြီးတော့ဘာဖြစ်လို့အဲ့ဒီပစ္စည်းကခင်ဗျားတို့ထင်တာထက်ပိုပြီးတော့ value ရှိလဲဆိုတာကိုပါတစ်ခါလေးရှင်းပြမယ် Okay ဆိုတော့ကျွန်တော်ဒီနေ့ review လုပ်မယ့် product ကမတ်တက်ရရင်နဲ့ computer သုံးလို့ရတဲ့ product ပါဆိုတော့ကျွန်တော်အနောက်မှာရှိနေတဲ့ ethics ရဲ့ motion 2ပါဆိုတော့ကျွန်တော်ကဒီ standing taxi motorized standing taxi အဲ့ဒါတွေကိုလိုချင်နေခဲ့တာတော်တော်ကြာပြီဒါပေမဲ့တနေ့မှာကျွန်တော် ethics မြန်မာလာပြီးတော့ဆက်သွယ်တယ်သူတို့ဒီ review unit sample လေးပေးမယ်honest review လေးလုပ်ပေးနိုင်မလားပေါ့ဆိုတော့ကျွန်တော်အဲ့ဒါကိုလက်ခံခဲ့တယ်ဆိုတော့ကျွန်တော်ဒီနေ့အဲ့ဒါကို honest review ပဲလုပ်ပေးမယ်ဆိုတော့ disclaimer အနေနဲ့ပြောချင်တာကကျွန်တော်ကဒီ desk ကို review unit အနေနဲ့ free ရထားတာဒါပေမဲ့ဒီ video ကိုကျွန်တော်မတင်ခင်မှာသူတို့ဘာမှကြိုမြင်ရတာမရှိသေးပါဘူး Okay ပထမဦးဆုံးသူ့ရဲ့ basic functionality လေးအရင်လုပ်ပြမယ်ဆိုတော့ဒီကောက်မှာ table top ရှိတယ်ပေါ့နော်အောက်မှာ base ရှိတယ်ဒီဘက်မှာ controller လေးရှိတယ် controller မှာဒီမှာအခုမြင်ရတဲ့အတိုင်းပဲ cloud တွေရှိတယ်ညာဘက်မှာ USB အသွင်းမှုဘာညာအတွက် ports လေးပါတယ်ပေါ်တင်လို့ရမယ်အောက်ချလို့ရမယ်ပြီးတော့ child lock ခလုတ်ဘာညာပါမယ်ပြီးတော့ profile 1 profile 2 standing profile sitting profile လေးခုရှိတယ်ဆိုတော့လောလောဆယ်မှာကျွန်တော်ရဲ့ sitting profile ကတော့ဒီတိုင်းပါနော် Okay ဆိုတော့ဒါဆိုလို့ရှိရင်ကျွန်တော်ထိုင်နေလို့ရှိရင်ဒါလေးကိုတော့နည်းနည်းလေးညှိရအောင် Okay upright position နဲ့ထိုင်မယ်ဆိုလို့ရှိရင်လက်ကတဒန်းနဲ့ဖြစ်မယ်အပေါ်တက်နေတာတွေအောက်ကျနေတာတွေမရှိဘူးမျက်လုံးနဲ့ monitor နဲ့ကလည်းလုံးဝ height ကကွက်တိပဲမကွက်တိသေးဘူးဆိုလို့ရှိရင်လည်း monitor ကိုနည်းနည်းပေါ်တက်အောက်ဆင်းလုပ်လို့ရသေးတယ် Okay ဒါဆိုကျွန်တော်တို့ perfect ဖြစ်သွားပြီဆိုတော့စပွဲတစ်လုံးဆိုတာ ergonomically အရန်အရေးကြီးတယ်အရင်တုန်းကတော့ကျွန်တော်တော်တော်များများ computer သုံးတော့မယ်ဆိုလို့ရှိရင် plastic ခုံနဲ့ထိုင်တာတို့ချိန်ခုံနဲ့ထိုင်တာတို့ကျွန်းခုံနဲ့ထိုင်တာတို့အကုန်လုံးကြုံဘူးကြဘူးမှာပေါ့နော်အခုမှတော့ဘာညာ DX Razer ဘာညာတွေကသုံးရကောင်းမှန်းသိလာပြီအဲ့လိုပဲဒီစပွဲခုံကိုလည်းကျွန်တော်အဲ့လိုဖြစ်စေချင်တယ်ဆိုတော့ဘာဖြစ်လို့ဒီစပွဲခုံတွေကမြန်မာနိုင်ငံမှာတိတ်ပြီးတော့နာမည်မကြီးဘူးလဲဘာဖြစ်လို့တိတ်ပြီးတော့ခက်မစားဘူးလဲဆိုတော့သူ့ရဲ့ဈေးကြောင်လို့ပြောရင်မှားလိမ့်မယ်လို့မထင်ဘူးကျွန်တော်ဒီနေ့ review လုပ်တဲ့ဒီ unit ကဒေါ်လာ400ဝန်းကျင်မှာရှိတယ်ဆိုတော့တွက်လိုက်ရင်9သိန်းကျော်6သိန်းဝန်းကျင်ပေါ့6သိန်းတော့မပြည့်ဘူးပေါ့ဆိုတော့ဒါလေးတင်ထားဖို့အတွက်ဒီပစ္စည်းလေးတင်မှုအတွက် surface area လေးတစ်ခုကိုငါဘာကိစ္စ6သိန်းပေးရမှာလဲဆိုပြီးတော့မိကုန်းနေမေးစရာရှိတယ်ဒါပေမဲ့တေချာပြန်စဉ်းစားကြည့်လိုက်ဗျာ6သိန်းဆိုတာကိုယ့်ရဲ့ PC အတွက်ဆိုလို့ရှိရင် component တစ်ခုစားပဲရှိတယ်upper mid range ဖုန်းတစ်လုံးစားလောက်ပဲရှိတယ်ပြီးတော့စပွဲဆိုတာခဏလေး upgrade လုပ်ရတဲ့ပစ္စည်းလည်းမဟုတ်ဘူးဆိုတော့ဒါကိုကောင်းကောင်း invest လုပ်တင်တယ်လို့မြင်တယ်ဒီကောင်ကိုကျွန်တော် standing position ကနေပြီးတော့စကားဆက်ပြောမယ်ဆိုတော့ကျွန်တော်ကထိုင်နေရတာကြာလာပြီเนาะညောင်းနေရလဲမိလာပြီဆိုလို့ရှိရင်ခုံလေးကိုဖယ်လိုက်မယ်တို့ Okay ကျွန်တော်ဒါလေးနှိပ်လိုက်မယ်တစ်ချက်ပဲနှိပ်စရာလိုတယ်ပေါ့နော်ဒါကျွန်တော် preset အနေနဲ့ထားလို့ပေါ့ဘယ်လောက် speed မြန်နေဆိုတာကိုဒီမှာကြည့်လို့ရတယ် Okay အဲ့ဆိုလို့ရှိရင်ပြီးသွားပြီ Okay ဆိုတော့ standing position မှာလည်းအဲ့လိုပဲကျွန်တော်ရဲ့လက်ကအပေါ်မတက်နေရဘူးအောက်မကျနေရဘူးအဲကျွန်တော်ကိုယ့်ဘာသာကို preset လုပ်ထားတဲ့နေရာပေါ့နော် Okay အဲ့ဒါနဲ့ကျွန်တော်ပြောဖို့မေ့နေတာရှိတယ် ethics မှာသူက model ၄မျိုးရှိတယ်ဒီမှာပြထားတဲ့အတိုင်းပဲပေါ့နော်ဆိုတော့ဒီနေ့မှာက ethics motion 2ကိုကျွန်တော် review လုပ်နေတာ motion 2ကဒီ column မှာ2 segment ပါတယ် motion 3မှာ3 segment ပါတယ် motor နည်းနည်းအလုပ်လုပ်တာပိုမြန်မယ်ဒါတော့ပဲကျန်တာတော့ဘာမှအပြောင်းလဲမရှိဘူးအပေါ်က table top option နဲ့မှာကျွန်တော်ဒီနေ့ review လုပ်နေတဲ့ဒီကျွန်းသစ် table top ရှိတယ်အဖြူရှိတယ်အမဲရှိတယ်ဆိုတော့ပုံမှန်လင်းပြောရရင် standing desk တစ်ခုကိုကျွန်တော် review လုပ်ရတော့မယ်ဆိုတဲ့အချိန်မှာတခြားသော standing desk တွေမသုံးဘူးတဲ့အတွက်တခြားဘယ်ဟာနဲ့မှရှင်ပြီးတော့ကျွန်တော်မပြောတတ်ဘူးအဲဒါကြောင့်မို့လို့ဒီကောင်ရဲ့ noise ကကျယ်တယ်တို့တိုးတယ်တို့နှေးတယ်တို့မြန်တယ်တို့အဲ့ဒါတွေကျွန်တော် describe ကောင်းကောင်းမလုပ်ပြတတ်ဘူးဒါပေမဲ့ကျွန်တော်အနေနဲ့ကတော့တိုးတဲ့လောက်တိုးတယ်မြန်တဲ့လောက်မြန်တယ်အဲ့လိုပဲပြောလို့ရတယ်ဆိုတော့ဒီကောင် assemble လုပ်ရတာလေတော်တော်လွယ်တယ်တော်တော်လေးတော့မြန်တယ်ဒါပေမဲ့ပြဿနာဘာရှိလဲဆိုတော့ဒီ column တွေကတော်လေးတယ်လေးမှလည်းအကျန်းခံပါပေါ့နော်လေးမှလည်းလုတ်များများခံနိုင်မှာပေါ့ဒီကောင်ဆိုလို့ရှိရင်ပေါင်100ဝန်းကျင်ခံနိုင်တယ်ဒီပုံမှာကျွန်တော်ထိုင်နေရင်းနဲ့တောင်မှအပေါ်တက်အောက်ချ
လုပ်လို့ရနိုင်တယ်စမ်းကြည့်မလား let's try စမ်းကြည့်မယ်လေလားနှိပ်ကြည့်ပေးကိုကပေါင်တရားမကောက်ဘူးကွာဟမ်ညစ်တယ်နော်စမ်းကြည့်မယ်လေနော်ဆိုတော့ဒီမှာ standing position ရှော့ပါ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 ဟိုပေါင်တရားမဟုတ်ဘူးကွာကီလိုတရားဖြစ်လိမ့်မယ်ဒီမှာ6ကလွတ်နေပြီလားအောက်ကပြန်မစင်းရတော့ bro မမီတော့ကလပ်မမီတော့တကယ်ကလပ်မမီတော့တယောက်လာနေမှရတော့ဆိုတော့ကျွန်တော်ရဲ့ weight ကကီလို I don't know 90အဲ့လိုရှိမယ်နဲ့ဆိုတော့ကျွန်တော်အပါဝင်ဒီ PC တော့မဟုတ်ဘူး laptop ရော monitor ရောအဲ့ဒါကိုခံနိုင်တယ်ဆိုတော့ weight ကတော့မခံနိုင်စရာတိတ်မရှိဘူး full tower PC တွေတင်မယ်ဆိုလို့ရှိရင်လည်းဒီကောင်လောက်ကိုကောင်းကောင်းမခံနိုင်လိမ့်မယ်ဆိုတော့ standing desk ဘာဖြစ်လို့သုံးပါလဲကွန်ပျူတာကြီးကိုဘာဖြစ်လို့မတ်တက်ကြီးရက်သုံးပါလဲထိုင်သုံးလဲရနေတဲ့ဟာကိုဘာဖြစ်လို့ပင်ပန်းခံပြီးမတ်တက်ရက်သုံးပါလဲဆိုတဲ့ဟာမှာငယ်ကွန်းလည်းရှိသလိုအဖြေလေးလည်းရှိတယ်ပေါ့နော်ထသုံးမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ experience အရာ productivity နည်းနည်းလေးပိုကောင်းစေတယ်ဘယ်လိုပြောရမလဲကိုက article တစ်ခုရေးနေမှဖြစ်ဖြစ်တစ်ခုကိုရှာနေမှဖြစ်ဖြစ်ဒါကိုဘယ်လိုလုပ်ရမလဲလိုက်ပြီးတော့ how to တွေကြည့်နေမှဖြစ်ဖြစ်မတ်တက်ရက်ပြီးတော့သုံးလို့ရှိရင်နည်းနည်းလေးပို့ပြီးတော့တက်ကြွစီရလို့ခံစားရတယ်ထိုင်နေလို့ရှိရင်ကြတော့ကျွန်တော်တို့ကအသိမလားplane တွေကိုငပြင်း position တွေကိုရောက်တော့ဥပမာအဖြစ်နိုင်ပထမဆက်ထိုင်နေတော့ဒီလိုပေါ့ခဏလေးနေလာတော့ဒီလိုပေါ့နောက်ခဏလေးနေလာတော့ဒီလိုပေါ့အဲ့လိုတွေဖြစ်သွားတတ်တယ်ပေါ့နော်မတက်ရက်နေရင်ကြတော့အဲ့လိုမျိုးတွေမရှိတော့ဘူးကိုကအမြဲတမ်း upright position ပဲဖြစ်တယ်မတက်ရက်နေရင်ကြတော့သိရမလားခါနာတာတွေဒီ shoulder pain ဖြစ်တာတွေအဲ့ဒါတွေလည်းတော်တော်လေးသက်သာသွားတယ်တခုတော့ရှိတယ်ကြာလိုက်တော့နည်းနည်းတော့ညောင်းတာပေါ့နော်ဆိုတော့ကွန်ပျူတာသုံးရတာများတဲ့သူတွေအထိုင်များတဲ့သူတွေအထိုင်ရမ်းမများအောင်အထလေးနဲ့လည်း alternate လုပ်ပြီးတော့သုံးလို့ရတယ်ဆိုတော့ size အနေနဲ့မှာ table top မှာတို့မှာရွေးချယ်စရာ size တွေအမျိုးမျိုးရှိတယ်customize လည်းလုပ်လို့ရတယ်ကျွန်တော်ဒီနေ့ review လုပ်နေတဲ့ကောင်ကကျတော့28လက်မှ60နှစ်ပေခွဲ9ပေဆိုတော့ဒီ size နဲ့ဆိုလို့ရှိရင် triple monitor အတွက်ကတော့တိတ်ပြီးအားမပေးဘူး triple monitor setup သမားတွေဆိုလို့ရှိရင်တော့9ပေနဲ့မလုံလောက်ဘူးအနည်းဆုံးတော့6ပေလောက်ရှိဖို့ကောင်းတယ်ပေါ့နော်9ပေလောက်ဆိုပိုကောင်းတယ်ဒါပေမဲ့အခုလိုမျိုး laptop တစ်လုံး monitor တစ်လုံးပဲဖြစ်ဖြစ် monitor 2လုံးပဲဖြစ်ဖြစ်အဆင်ပြေလိမ့်မယ်တခုတော့ရှိတယ်ကျွန်တော်ဒီ standing desk တွေမှာမကြိုက်တာကျွန်တော်တို့ monitor တွေကအဲ့လောက်ထိ power cord ကမရှိဘူးဆိုတော့ဒီကောင်ကို standing position နဲ့မှာ power cord မှီအောင်ဆိုလို့ရှိရင် monitor ရဲ့ power ကြိုးကရှည်ဖို့လိုတယ်အဲ့လိုမှမဟုတ်ဘူးကိုယ့်ရဲ့ monitor power cord ကတိုးတိုးလေးဆိုရင်じゃဘယ်လိုလုပ်လို့ရလဲဆိုတော့ဒီ table top ရဲ့အောက်မှာကျွန်တော်တို့ဒီ extension cord ကြီးတစ်ခုလုံးကို velcro နဲ့ဖြစ်ဖြစ်ကတ်ထားလိုက်လို့ရတယ်အဲ့ဒီမှာတော့တက်ထားပါတော့နည်းနည်းတော့ cable management လုပ်ရတာကြီးကထများသွားတာပေါ့ဆိုတော့ဒီခုံဝယ်မယ်ဆိုလို့ရှိရင်သူ့မှာ cable management လုပ်ဖို့အတွက်ဒီ cable route ဘာညာလုပ်ပေးတဲ့ဟာလေးတွေလည်းတော့ပါပါတယ်မပါလဲတော့ကိစ္စမရှိဘူးကိုယ့်ဘာသာကိုလုပ်လဲလွယ်လွယ်လေးပဲဆိုတော့ design ကလည်းတော်တော်လေး minimalist ဖြစ်တယ်ခုံကလည်းတော်တော်ခိုင်ပါတယ်တော်တော်နည်းနည်းရှိတယ်wobble ဖြစ်နေတာမရှိဘူး wobble ဖြစ်နေတာဆိုလို့ကျွန်တော်ဒီဘောက monitor ကြီးပဲရှိတယ်ခုံကမှမဖြစ်ဘူးဆိုတော့ကျွန်တော်အနေနဲ့ personally ဒီကောင်ကိုဒေါ်လာ400ပေးဝယ်မလားဆိုလို့ရှိရင်ပေးဝယ်မယ်ဘာလို့ဆိုအကြာကြီးခံမယ်လို့လည်းယူဆတယ်အကြာကြီးခံမယ်လို့လည်းမျှော်လင့်တယ်ပြီးတော့ကိုနေ့စဉ်အချိန်ကြာကြီးနေရတဲ့နေရာတစ်ခုမှာဒီလို convenience ဖြစ်သွားတာဒေါ်လာ400နဲ့ဆိုလို့ရှိရင်အများကြီးပေးပြောတယ်လို့ထင်တယ်ခင်ဗျားတို့ရောဒီ motorized standing desk ကိုဘယ်လိုမြင်လဲ overrated ဖြစ်တယ်လို့မြင်လား underrated ဖြစ်တယ်လို့မြင်လားဈေးကြီးရလို့ခံစားရလားဒါမှမဟုတ်ခင်ဗျားတို့ဆိုလို့ရှိရင်ရောဒေါ်လာ400ဝန်းကျင်နဲ့ဒီကောင်ကိုပေးဝယ်ပြင်မယ်လို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိခုံသွားလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့ခဏနေအောင်ဒီကောင်ကိုဆင်တော့မယ်ဆိုလို့ရှိရင်လေလူတယောက်လောက်တော့ပုံရှိမှရမယ်တယောက်တည်းနဲ့ဆင်လို့ဘလူးမှမဖြစ်နိုင်ဘူးတော်တော်လေးတယ်အဲ့ဒါပြပြတာ okay နောက်နေ့မှတွေ့မယ်